အမနာစကွန်စီပြူဟာကိုရေပြင်းမှာတီထောင်နေဆိုတာကတော့တိုင်ရင်တွေကိုချစ်ချစ်လေးလေးနဲ့ဖွဲ့စီပြီးစစ်စင်ကြီးကိုစနစ်တကျအရှိန်အဟုန်မြင့်ဆောင်ရွက်နိုင်ရန်ဖြစ်ပါတယ်။အွန်လိုင်းမှာပြဖွင့်တယ်ဆိုတာကတော့ကျွန်တော်တို့ဒီအမနာစကွန်စီပြူဟာကမြေပြင်းမှာဘယ်လိုဆောင်ရွက်နေလဲဆိုတာကိုအခြားတိုင်းဒေသတွေမှာရှိတဲ့ပြည်သူတွေအဝေးမှာရှိတဲ့ပြည်သူတွေရောဒီအခြားနိုင်ငံမှာရှိနေတဲ
ပေါ့နော်ဟိုပြည်သူတွေရဲ့အရင်ဘက်တကစကားတွေကိုလည်းဟိုပုံလင်းလင်းကြားချင်းကိုဖွင့်ရခြင်းဖြစ်ပါတယ်ခင်ဗျဟုတ် စစ်ပြုအရအောက်မှာကတော့ကျွန်တော်တို့တိုက်ရင်လေးရင်နဲ့ဖွဲ့စည်းထားတာဖြစ်တာပါနော်ဒီစစ်ရေလှုပ်ရှားမှုနဲ့မြေတွေကိုတော့ကျွန်တော်တို့မုံပြင်းနဲ့ကရင်ပြင်းနဲ့ပဲခူးတိုင်းတွေမှာအခြေပြုလှုပ်ရှားတာပါနော်ဒီစစ်ရေရဒေသတွေကိုကြာတော့မပြောနိုင်တာကိုတော့နားလည်ပြီးသိချင်းပါတယ်ဗျာဟုတ်ဟုတ် အမှန်နဲ့စက္ကွန်စစ်ပြုခါရဲ့ဒီဆောင်ဖို့ဖြစ်တဲ့ဟိုစစ်လက်တိုက်မယ်ပြည်သူ့အကျိုးပြုလဲဆောင်ရွက်မယ်ဆိုတဲ့အတိုင်းပေါ့နော်ကျွန်တော်ဒေသတွင်းတရားဥပဒေစိုးမိုးရေးကျန်းမာရေးပညာရေးနဲ့လူမှုဘဝခုလုံစည်ဖို့အတွက်ပါအဓိကထားဆောင်ရွက်တာဖြစ်ပါတယ်ကျွန်တော်အမှန်နဲ့စက္ကွန်စစ်ပြုခါကလည်းရှေ့ဆက်ပြီးတော့ဒီစစ်ရေးဖို့ဆောင်ရင်းနဲ့ပြည်သူ့အကျိုးပြုလုပ်ငန်းတွ
အမျိုးသားညီညွတ်ရေးဆိုရာဒီကာကွယ်ရေးဝန်ကြီးဌာနရဲ့မူဝါဒဖြစ်တဲ့ဖက်ဒရယ်ပြည်ထောင်စုလုံခြုံရေးစနစ်တည်ဆောက်ရေးဖက်ဒရယ်ပြည်ထောင်စုအားကာကွယ်ဆောက်ရှောက်ရေးနဲ့လူမျိုးပေါင်းစုံပြည်သူလူထုအားကာကွယ်ဆောက်ရှောက်ရေးဆိုတဲ့အမူဝါဒတွေကိုကျွန်တော်တို့ဒီအမှတ်၂၀ကုန်စစ်ပြုဟာရဲ့မူဝါဒပဲဖြစ်ပါတယ်ဒီအမိတ်စီစဉ်မှုကတော့ကျွန်တော်တို့ဝန်ကြီးဌာနမှတက်ဆိုင်ရာစစ်ဒေသအလိုက်ပြပုတ်ပြီးစစ်ဒေသမူများမှတဆင့်ကျွန်တော်တို့စစ်ပြုဟာတည်တည်ကိုဆက်လက်ညွှန်ကြားတာဖြစ်ပါတယ်ကျွန်တော်တို့အမှန်နဲ့စက္ကွန်စစ်ပြူအနေနဲ့ကတော့ဒီစစ်ရေးဖော်ဆောင်မှုဒီဘောနော်အာချာဟိုစီစဉ်ဆောင်ထားတယ်ရှိတာဗောလက်ရှိမှာတော့ကျွန်တော်တို့တွေကအာအီယာဝေရဲ့နဲ့တူတူအီယာဝေဥဆောင်မှုနဲ့အာစစ်ဖော်ဆောင်နေကြတာဗောကျွန်တော်တို့ဆိုလို့ရှိရင်တော့ဒီ KNU KNL လေးနေမြန်မာအာစီလှုပ်ရှားနေတာဖြစ်တဲ့အတွက်ကျွန်တော်တို့ KNU KNL ရဲ့ဥဆောင်မှုနဲ့တွားပြီးတော့ဟို80ဒေါ်လာရင်းပြီးဆုံးသည့်အထိကိုကျွန်တော်တို့လက်တော်မဖြုတ်ပဲအာချစ်ချစ်ကင်ကင်လေးလေးနဲ့နဲ့ဆောင်တော့ကြမှာဖြစ်ပါတယ်ဗျာဟုတ်မြူသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအောက်မှာပေါ့နော်ကျွန်တော်တို့ NUG ရဲ့ NUG MOD ရဲ့အောက်မှာပေါ့ဒီစစ်ပြူဟာအတီးတီးဖွဲ့စည်းထားတာရှိတယ်အခုလိုမျိုးစစ်ပြူဟာတွေဖွဲ့စည်းလိုက်တဲ့အတွက်စစ်ရေးဆောင်ရွက်ရမှာဟိုလင်းမြန်တဲ့အမိတ်စီစဉ်မှုတွေတိကျတဲ့လမ်းညွှန်မှုတွေစုဖွဲ့မှုတွေပုံမှန်လှုပ်ဆောင်လာနိုင်ပါတယ်ခင်ဗျာဟိုဆီအနာရှင်စနစ်ဒီတိုက်ဖြတ်ရမှာလည်းပုံမှန်ထိရောက်တဲ့လူပြူဟာတွေချမှတ်ပြီးတော့တိုက်ပွဲဖွဲ့ဆောင်တာတွေကိုလှုပ်ဆောင်နိုင်တာတူဟိုတွေဖြစ်ပေါ်လာပါတယ်ဗျာဟုတ်ဟိုစိန်ခေါ်မှုတွေကတော့လောလောဆယ်ဆယ်အနေနဲ့သိမရှိသဘောခင်ဗျာဟုတ်အဲကျွန်တော်တို့ဒီအမနဲ့စက်ကွန်စစ်ပြူဟာနဲ့အတူပေါ့နော်အာပြည်သူပြည်သားများအားလုံးလဲဒီစစ်အနာရှင်ဟိုစိုးကြီးပေါ့နော်စစ်အနာရှင်စနစ်စိုးကြီးကိုအမြန်ဆုံးတိုက်ဖြတ်ချေမှုန်းဖို့ကျွန်တော်တို့နဲ့အတူတူပူးပေါင်းလက်တွဲကြပါစို့လို့လဲကျွန်တော်တိုက်တွန်းချင်ပါတယ်ဗျာဟုတ်